ဒီနေ့ပြောပြမှာ2 ampere power supply မှာလက်ရှိကျွန်တော်တို့ဝယ်ထားတဲ့2 ampere power supply ဟာ sunshine ဆိုတဲ့မျိုးစားဖြစ်ပါတယ်ဒီ2 ampere power supply မှာကျွန်တော်ဒီ ဒီနေ့ဒီနားလိမှာတော့ short production ပါတယ် short production ဆိုတဲ့တွေပဲဒီအပေါင်းနှစ်ခုပေါ့အဲ့ဒါလေးကိုကျွန်တော်တို့ဘက်ထရီမှာပြောင်းပြန်တက်မိတာမျိုးဘာညာဆိုရင်သူက short ဆိုတဲ့ short ဖြစ်သွားတယ်အကျန်သူကဒီမှာ ampere လက်တန်လေးတက်လိုက်ကြလိုက်ဖြစ်သွားမယ်ပြီးတော့အတန်ကြီးလာပါတယ်ဒီ2 ampere supply မှာဒိုင်ခွက် 3 ခုပါတယ်ကျွန်တော်တို့ဒီအပေါင်းဒိုင်ခွက်နှစ်ခုကအနာလော့ဒိုင်ခွက်ပါဒီအောက်ကဒီဂျစ်တယ်ဒ
ဒီဘက်မှာဆိုကျွန်တော်တို့လက်တံလေးရွှေ့သွားတာပါမြင်ရတယ်ဒီမှာတော့ခဏန်းတံမိုးပဲဖတ်လို့ရပါတယ်ဒီမှာမှကျွန်တော်တို့ဘယ်ဘက်ချမ်းက A လို့ရေးထားတာ Ampere ပါညာဘက်ချမ်းက V လို့ရေးထားတာဒါ Volt ပါညာ Volt ကိုကြည့်ချင်းကျွန်တော်ဒီကိုကြည့်လို့ရတယ် Volt ကြည့်တဲ့နေရာနှစ်နေရာရှိတယ်ဒီအပေါ်မှာ Analog Volt မြင်ရမယ်ဒီမှာ Digital Volt မြင်ရမယ်တကယ်တော့သူ့မှာထွက်နေတဲ့ Volt တံမိုးကိုဒီအပေါ်အောက်ကိုပြထားတာပါအဲ့ချိန်မှာကျွန်တော်တို့တခုထူးခြားတာကဘာလဲဆိုတော့ဒီ Supply မှာ5 Ampere နဲ့မတူတာ Test Point ဆိုတာလေးပါပါတယ်တော်တော့အသုံးဝင်တဲ့ဟာလေးပါကျွန်တော်တို့ဗုတ်ပြားဒီပုံမှာပါဝါနိုးပြီးတော့ဘိုးတွေတိုင်းမယ်ဒါလို့ကျွန်တော်ပါဝါမနိုးဘဲနဲ့ဘက်ထရီအပေါင်းနှုတ်တက်ပြီးတော့ဒီအပေါင်းနှုတ်လေးကျွန်တော်တို့ဗုတ်ပြားမှာတက်ပြီးတော့ဘိုးတွေတိုင်းတဲ့ချိန်အရန်သုံးဝင်ပါတယ်အဲ့တော့ test point ကိုသုံးရင်ကျွန်တော်တို့မလုပ်ရမလဲဒီနားမှာဒီ steel လက်တံလေးတစ်ချောင်းရှိတယ်အဲ့လက်တံလေးကိုညာဘက်ရွှေ့လိုက်ပါညာဘက်ရွှေ့တဲ့ပုံလေးပြီးလာပါမယ်အဲ့တော့ညာဘက်ရွှေ့လိုက်လို့ရှိရင်ဘာဖြစ်သွားလဲဆိုရင် test point သုံးလို့ရသွားတယ် test point မှာ ground ဒီအနှုတ်ရှိတယ်ဒီအနီရှိတယ်ဒါပေမဲ့ကျွန်တော်တို့ကဒီ ground ဒီအနှုတ်ဆိုတာဒီ battery အနှုတ်နဲ့အတူတူပဲအဲ့ချိန်မှာ battery ဖုန်းတစ်လုံး power မလာဘူးဒါမှမဟုတ်လို့ရှိရင်လည်း power လာကောင်းမကောင်းကျွန်တော်တို့စမ်းကျင်တယ် power လာနေတဲ့အလုံးမှာကြာတော့ဘိုးတွေတိုင်းကျင်တယ်ထားပါတော့ဒါဆိုရင်ဒီဖုန်းကို supply နဲ့ကျွန်တော်တို့ချိန်မယ်ဘယ်လိုချိန်ရမလဲဆိုရင်ဒီမှာ 4.2 ရအောင်ချိန်မယ်ဒီမှာ 4.2 ဆိုတာဒီမှာလည်း 4.2 ပါပဲအဲ့တော့ဘိုးချိန်တဲ့ခလုတ်ကဒီလောက်ပါဒီကောင်းမှာဒီမှာ 2 ampere supply ဒီ ampere ချိန်လို့မရဘူးဒီ ampere ကိုချိန်စရာမလိုပါဘူးဘုံလေးကိုလှည့်တင်ပေးလိုက်ရုံပါပဲဒီဘုံလေးကိုညာဘက်လှည့်ရင်ဖြည်းဖြည်းနဲ့တန်ဖိုးများလာပါလိမ့်မယ်ဒါ 2 ampere supply မှာဒီအောက်မှာရေးထားတာအောက်ပို့လို့ရေးထားပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဘိုးကိုလှည့်တင်လိုက်ဒီတန်ဖိုးတွေပြောင်းသွားမယ်အခုကျွန်တော် 4.2 ချိန်ထားတယ်အဲ့လိုပဲဒီဘောက် V တန်ဖိုးလေးလည်းသွားပါလိမ့်မယ်တန်ဖိုးပြောင်းသွားပါလိမ့်မယ်အဲ့တော့ဒီနှစ်ခုလုံးကတန်ဖိုးကအတူတူပြနေတာပါဒီမှာ 4.2 ဆိုဒီမှာလည်း 4.2 ပါအဲ့ချိန်မှာကျွန်တော်ဒီပုံလေးကိုကျွန်တော်ဘက်ကိုသွားလိုက်တယ်အဲ့တော့ဒါ test point ချိန်ထားတာပါဒီခလုတ်ကလေးကကျွန်တော်ညာဘက်ကိုချိန်လိုက်ပြီအဲ့လို test point ချိန်လိုက်ရင်ဒီပေါ်ကဘိုးတံမို့ 4.2 ကမပြောင်းဘူးဒါပေမဲ့ဒီ digital တိုင်ခွက်လေးမှာဘာမှမပြတော့ပါဘူးဒါကဘယ်လိုလုပ်ရမှာလဲဆိုရင်လက်ရှိဒီချိန်ဒီမှာဖုန်းပုတ်ပြားကိုဒီအနီအနက်နဲ့မှန်အောင်ချိန်ရမယ်အောက်ပုတ်မှာအပေါင်းလို့တတ်ထားတဲ့ဘက်မှာလက်တံအနီတတ်ထားတယ်အနှုတ်လို့ပြထားတဲ့ဘက်မှာလက်တံအနက်တတ်ပါတယ်ပြီးတော့ဒီအနီအနက်ကိုကျွန်တော်တို့ကဘက်ထရီအပေါင်းနှုတ်အတိုင်း circuit ပုတ်ပြားပေါ်မှာမှန်အောင်တတ်ရပါတယ်ဒီအနီးအားကျွန်တော်တို့ဘက်ထရီအပေါင်းကိုတက်ရမယ်ဒီကလစ်အနက်ကလေးကတော့ဘက်ထရီအနှုတ်ငုတ်ဒါမှမဟုတ်လို့ရှိရင်လည်းပုံပြားတိတန့်ဖြုတ်ထားတဲ့အချိန်မှာ USB ခေါင်းလေးသွားညှက်ထားရင်ပိုးစင်ပြေပါတယ်အဲ့တော့ကျွန်တော်တို့ဒီ supply မှာလည်း 4.2 ချိန်ထားတယ်ဒီအပေါင်းနှုတ်ကိုလည်းပုံပြားအောင်မှန်အောင်ညှက်လိုက်ပါတယ်ဒီ test point လေးကိုကျတော့ညာဘက်လှည့်ထားတယ်ပြီးရင်ဒီလက်တက်အနီးလေးနဲ့ကျွန်တော်တိုင်းငင်တဲ့ပစ္စည်းလေးလိုက်ထိုးတိုင်းရပါတယ်ဒီအနီးဒီလက်တက်အနက်ကိုဘာလို့တက်ထားစီရမလို့လဲဆိုတော့စဉ်းစားဖို့လိုပါတယ်တကယ်တော့ဒီလက်တက်အနက်ကပုံမှန်ဆိုတက်ထားပေးရတယ်ဒါပေမဲ့ဒီအနက်ဆိုတာဒီဘက်အနက်နဲ့အတူတူပဲပုံပြပေါ်မှာကျွန်တော်တို့ဒီလက်တံအနက်ကိုချိတ်ထားပြီးသားဖြစ်တဲ့အတွက်ဒီလက်တံမှာအနီလေးတစ်ချောင်းပဲသုံးဖို့လိုတယ်။သုံးတဲ့ဒီလက်တံလေး prop တံလို့ခေါ်တယ်မီတာ prop တံလေးရဲ့ထစ်ကလေးချွန်းနေဖို့လိုပါတယ်။ဒီလိုအချွန်လေးတွေကိုတီးသန့်ဝယ်လို့ရပါတယ်။ကျွန်တော်တို့ spare part ရောင်းတဲ့ဆိုင်တွေမှာဒီအချွန်ကိုတီးသန့်ပြေးဝယ်လို့ရပါတယ်။ဝယ်လိုက်ရင်နှစ်ချောင်းပါတယ်ကျွန်တော်တို့ဒီလက်တံမှာအနီအနက်တက်မယ်လို့ဆိုလိုတာမဟုတ်ပါဘူး။ကြိုက်တဲ့လက်တံတစ်ခုတက်လို့ရပါတယ်။အယောင်ကအရေးမကြီးပါဘူး။အရေးကြီးတာကဒီလက်တံလေးနဲ့ကျွန်တော်တို့ထစ်ကလေးချွန်နေရမယ်။ကျွန်တော်တို့ကြိုက်တဲ့ကွန်ဘိုနဲ့တိုင်းညင်တဲ့ကွန်ဘိုနဲ့တွေလိုက်တိုင်းလို့ရှင်ရပါတယ်ဒီကောင်ကို 2 ampere ပဲထားတာကိုသဘောကျပါတယ်ဒီဘက် 1 ampere ပဲသုံးညင်ညာဘက်ကိုထားပါဒါ on off ခလုတ်ပါဒါလောက်ဆိုအဆင်ပြေမယ်ထင်တယ်နောက်တစ်ခုကဒီနေရာလေးပါဒီမှာကလက်တန်ဒါလေးဒီဟာလေးကတထုံတထုံတက်နေတယ်ဒါလေးကို RF လို့ရေးထားတယ် RF ဆိုတာ radio frequency radio line တွေပါဒီ Huawei ဖုန်းတွေမှာကျွန်တော်တို့ဖုန်းဒီကတ်ပြီးတော့ဖုန်းခေါ်လိုက်ပြီးတော့ဒီ supplier ကိုကတ်လိုက်လို့ရှင်ဒီလက်တန်တုံးလေးတက်သွားပါတယ်ဒါတော်များများဖုန်းတွေမှာအဲ့လိုပဲတက်တယ် Samsung တွေမှာတက်တာနည်းပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီ
phone line ya lu ri di au nau di ha ri nau set pe de lu di au nau do jan ne lo lo bon ni taw mya mya ma nau set phet de a lo di chain ma di phone line ni ye di nau set tan wo khan nai yin shi aw di branded phone ni ya ne chou sa ja ba de ka ba phyaung chou sa ya de real line ni taim twi ya bu to taw Huawei ri di lo myo paw man zee paw de phone ni ma so yin di supplier kat pi khon line di lat tan ni nyai tat twa da twi ba le me ဒါ ကျွန်တော်တို့ ဘယ်မှာ သွား တောင်း လို့ ရ လဲ ဆို ရင် network ပိုင်း တွေ မှာ line မီမီ line ထွက် မထွက် ကျွန်တော်တို့ send တဲ့ အချိန် ကြာရင် တော်တော် အသုံး ဝင် ပါတယ် ဒီ နေရာ လေး က ဒါ လေး က ကျွန်တော်တို့ ဘာမှ change ရမှာ မလို့ ဘာမှ လုပ် ရမှာ မလို့ supply လေးကို power on ထားလိုက်မယ် ပြီးတော့ အဲ့ ဒီ မှာ ဒီ တုံး လေး တွေ နေရာ မှာ ကျွန်တော်တို့ က နားမှာ ကပ် ပြီး phone ခေါ် တာရင် အတုံး လေး တက် လာတာ easy တွေ့ မှာ ပါ ဒီ မှာ လက်ရှိ supply board ကို 4.2 ချိန် ထားတယ် test pack ကို ပြောင်း ထားတဲ့ အတွက် digital တိုင်ခွဲ ဘာမှ ပြရ မနေ ပါ ဘူး ဒီ ချိန် မှာ ကျွန်တော်တို့ က ဒီ အပေါင်း နှုတ် ကို ပုံပြ ကျွန်တော်တို့ တိုင်း မဲ့ ပုံပြ ဆန်းသက် မဲ့ ပုံပြ မှာ တွတ် တက် လိုက် တယ် ပြီးရင် ဘူး ထွက် မထွက် ဒီ လက်တက် အနီ တွေ နဲ့ light ထိုးကြည့် အောင် မှာ ပဲ ဒီ ကောက် မှာ ဘာ effect မှ မရှိ ပါဘူး ကျွန်တော်တို့ ဒီ component လေး တွေ ကို တလုံး ချင်း ထိ အောင် ထိုး ရပါ တယ် component နှစ် ခု တွား ပူ တာ မျိုး ဆိုရင် short ဖြစ် သွား နိုင် တယ် တလုံး ချင်း ကို အတိအကျ ထိုး ပေး ရ ပါ တယ် အဲ့တော့ ဒီ digital လက်တက် ဒီ ကျွန်တော်တို့ ဒီ text point အနီ မှာ ထုတ် ထားတဲ့ ဒီ prop တန် နေတဲ့ တိုင်း မိ တဲ့ ပစ္စည်း လေးရဲ့ ဘို့ ဟာ ဒီ ညံ မှာ လာ ပြ ပါ လိမ့် မယ် တကယ်လို့ ဒီ meter ကိုကျွန်တော်ဝယ်တော့မယ်ပေါ့ sorry ဒီ 2A supply ကိုဝယ်တော့မယ်ဆိုရင် ဒီ boost scale ကို change ကြည့်ပါ ပြီးတော့လို့ရှိရင် ကျွန်တော်ဘာလုပ်ကြည့်လို့ရလဲဆိုတော့ power ဖွင့်မယ် boost scale ချိန်မယ် ဒီ output လက်တန် တစ်ခုကို တက်မယ် ဒီ လက်တန် အနီလေး ကျွန်တော်ဒီမှာရှိတယ် ဒီ နားမှာ ကျွန်တော်တို့ လက်တန် တစ်ခုတက်ပါ meter တန် တောင်းပြီးတော့ သူတို့ဆီက prop တန်လေးကို တက်လိုက်ပါ ပြီးတော့လို့ရှိရင် ဒီ ကောင်လေးကို ကျွန်တော်တို့က test pack ကို change ထားပါ ဒီ ပုံစံ အတိုင်း လုပ် ထားရမယ် ပြီးရင် ဒီ လက်တန် အနီလေး နဲ့ ဒီ အနီကို တွေ့ကြည့်လိုက်ပါ ဒီ prop တန် လေး နဲ့ ဒီ အနီ ဒီ အနီ က ဘယ်လောက် ထွက် နေရမလဲ output ဖြစ် တဲ့ အတွက် ဘိုး ထွက် နေရမယ် ကျွန်တော်တို့ chain ထားတာ 4.2 အဲ့ဆို 4.2 ပြသလား ဒီ layer လေးကို လှန့် တိုးကြည့်လိုက်ပါ 4.2 ပြနေပါလိမ့်မယ် ပုံ အဲ့ဒါဆိုလို့ရှိရင် ဒီ test လက်တန် ကောင်းတယ်လို့ ယူဆလို့ရပါတယ် ဒီ ဟာ လေး နဲ့ ပတ်သက်တဲ့ အသုံးပြုတဲ့ video file ဒါ နောက်ထပ် ကျွန်တော်တို့ တည်တံ ပြပါမယ် တည်တံ video file အနေနဲ့ တခုတည်း 2A supply ကို ပြမှာ မဟုတ် ခွဲနဲ့ phone ပြင်တဲ့ အချိန် မှာ တခါတည်း ထည့်ပြီး သုံး ပြသွားမှာပါ ကျွန်တော် ဘယ်လို လုပ်တယ် ဆိုတာကိုမသိမှာဆိုလို့ လက်ရှိ ဒီ video file လေးကို တင်ပေးလိုက်ပါတယ် ကျေးဇူးတင်ပါတယ်